အလုံးမဲ့မင်္ဂလာပါပုံမြန်မာချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ရီယယ်မက်ဒရစ်အသင်းဆိုတာကကမ္ဘာကျော်ကစားသမားတွေပဲစုနေတဲ့အသင်းတစ်သင်းပဲဖြစ်ပါတယ်ချန်ပီယံလိဂ်ဖလားကြီးကိုသက်သုံးချိန်ထိရယူထားနိုင်တဲ့စပိန်တော်ဝင်ကလပ်အသင်းကိုကစားသမားတိုင်းကတွားရောက်ကစားလို့ကြပါတယ်ဒါပေမဲ့ကစားသမားကောင်းများစွာရဲ့အိမ်မက်အသင်းလို့ဖြစ်နေတဲ့ရီယယ်မက်ဒရစ်အသင်းကိုတွားကစားမယ်
အသင်းရဲ့ကဏ္ဍဝင်ကစားသမားကြီးတွေကိုတော့အလွယ်တကူစွန့်ပစ်လေးရှိတဲ့အသင်းပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီဗီဒီယိုလေးမှာတော့ Real Madrid ဘက်ကနေမလေးမစားပြစ်မှုခဲ့တဲ့အသင်းရဲ့ကဏ္ဍဝင်ကစားသမား၄ဦးကိုဖော်ပြပေးသွားမှာဖြစ်ပါတယ်။ဘယ်သူတွေဖြစ်မလဲဆိုတာကိုတော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့တိုက်တွန်းလိုက်ပါတယ်ဗျာ။ဘာဒလောကဖုတ်ဘောလိပေါင်းဆောင်ရှန်နိကာစီနိုတို့ကိုအွန်လိုင်းပေါ်မှာကစားခြင်းနဲ့ဆိုရင် Golden Dragon Football Agent ကိုတတိယလိုက်ပါအကောင့်အစ်ကိုငွေ2000ကျပ်ကစတင်ဖွင့်လှစ်နိုင်ပြီး unit အသွင်းထက်ကို24နိုင်ပြုလုပ်နိုင်ပါတယ်ဖော်ပြပေးထားတဲ့ဖုန်းနံပါတ်တွေကနေတဆင့်ညဆန်းစိတ်ချရတဲ့ Golden Dragon Football Agent ကိုဆက်သွင်းနိုင်ပါတယ်နံပါတ်1 Gudoma ji Aiga Casillas Aiga Casillas ဆိုတာကတော့စပိန်နဲ့ Real Madrid အသင်းတို့အတွက်တကယ်ကိုကြီးကျယ်တဲ့ကစားသမားဖြစ်ခဲ့ပြီးကဏ္ဍဝင်ကစားသမားအဖြစ်ချွင်းချက်မရှိသတ်မှတ်ရမှာပဲဖြစ်ပါတယ်။ဒါအပြင်ဘောလုံးသမိုင်းတစ်လျှောက်ထော်ရအကောင်းဆုံးဂိုးသမားတွေထဲမှာထည့်သွင်းဂုဏ်ပြုခံရမဲ့သူလည်းဖြစ်ပါတယ်။အသင်းအတွက်ချန်ပီယံလိဖလား3ချိန်အပါအဝင်ပွဲပေါင်း900ကျော်ကစားပေးခဲ့တဲ့ Casillas ကို Real Madrid အသင်းဘက်ကအလိုမရှိတော့တဲ့အခါမှာအသင်းကနေမောင်းထုတ်ခဲ့ပါတယ်။ဒီအဖြစ်အပျက်တွေကသူစဉ်က Real Madrid နီးပြ Mourinho နဲ့လည်းများစွာသက်ဆိုင်ခဲ့ပါတယ်။ Mourinhoကာစီလက်စ်ကိုအသင်းအဝတ်လေကမ်းတွေကသတင်းတွေကိုမီဒီယာတွေအတွက်လက်သိထိုးရောင်းစားနေတဲ့သူဆိုပြီးဆွဆွဲခဲ့တယ်လို့အက်စပန်ယိုအသင်းကဒီအိုဂိုလိုပက်စ်လိုဒုတိယရန်စာဂိုးသမားကိုလည်းကာစီလက်စ်ရဲ့နေရာမှာအစားထိုးခဲ့ပါတယ်။နောက်ဆုံးမှာတော့ကာစီလက်စ်ဟာလူငယ်ကစားသမားဘဝကလေးကကစားခဲ့တဲ့ရီယယ်မက်ဒရစ်အသင်းကိုစွန့်ခွာခဲ့ရပါတယ်။ရီယယ်မက်ဒရစ်အသင်းရဲ့ရုပ်ပေါက်ဆုံးလောက်ရက်ကတော့ကာစီလက်စ်ရဲ့အသင်းကထွက်ခွာပြီးဖြစ်ကြောင်းသတင်းစာရှင်းလင်းပွဲကနေကြေညာမှုမှာအသင်းဘက်ကတာဝန်ရှိသူတဦးတလေတောင်ရှိမနေခဲ့တာပဲဖြစ်ပါတယ်။နံပါတ်1 Grabe တကယ်တော့ Real Madrid အသင်းအတွက် Grabe ဆန်းဆောင်ပေးခဲ့တာတွေကကြီးကျယ်နေပြီလို့တော့ဆိုနိုင်ပါတယ်အထူးသဖြင့် Champions League ဖလားကိုသမိုင်းဝင်10ချိန်မြောက်ဖြစ်သိမ်းပိုင်နိုင်ခဲ့တော့က Grabe ကအနိုင်ကိုတွင်းပေးနိုင်ခဲ့တာဖြစ်ပြီးနောက်ထပ် Champions League ဘောလုံးပွဲတွေမှာလည်းအဆုံးဖြတ်ဂိုးတွေကိုတွင်းပေးနိုင်ခဲ့တာက Grabe ပဲဖြစ်ပါတယ် Grabe လို့ Champions League 4ချိန်ရယူပေးထားတဲ့ကစားသမားကို Real Madrid အသင်းဆက်ဆံမုံကလည်းတကယ်ကိုလေးစားသမှုကင်းမဲ့လွန်ပါတယ်တကယ်တော့ Real နီးပြစီရန်အနေနဲ့ Champions League 3ချိန်ဆက်ရယူထားနိုင်ခဲ့ပြီးနေချင်းညာချင်းနေမီပြဖြစ်လာခဲ့ရမှာ Grabe ရဲ့ကျေးဇူးတွေအများကြီးပါဝင်ပါတယ်တကယ်ဆို Real Madrid ပြိသက်တွေတဲတဲလှုပ်ပြီးအသင်းရဲ့ကဏ္ဍဝင်တဦးလိုသတ်မှတ်ထားကြတဲ့ David Beckham အောင်အသင်းအတွက်ရယူပေးထားနိုင်ခဲ့တာက La Liga ဖလားတစ်လုံးနဲ့ Copa del Rey ဖလားတစ်လုံးသာရှိခဲ့ပါတယ်နံပါတ်3 Raul စပိန်နိုင်ငံဆိုရင်ဘီယင်စနစ်ကိုအခုထိတွေ့မြင်နိုင်သေးတဲ့နိုင်ငံတစ်ခုဖြစ်ပါတယ်အကယ်၍ Real Madrid ကိုလည်းဘီယင်စနစ်တစ်ခုနဲ့နှိုင်းယှဉ်ကြည့်လိုက်မယ်ဆိုရင်ကစားသမားကြီး Raul က Real Madrid ရဲ့မင်းသားတစ်ပါးပဲဖြစ်ပါတယ် Real Madrid သမိုင်းကြောင်းမှာ De Stefano လို့ကစားသမားကြီးပြီးရင်ထည့်သွင်းတစ်ချက်ရမယ့်ကစားသမားက Raul ပဲဖြစ်ပါတယ်ဒါပေမဲ့ Kaká, Benzema နဲ့ Ronaldo လို့ကစားသမားတွေရောက်လာချိန်မှာတော့အသင်းရဲ့ကဏ္ဍဝင်ကစားသမားကြီး Raul ဟာအရန်ခုံမှာပဲထိုင်နေခဲ့ရပါတယ်ထို့စဉ်က Real Madrid နီးပြဖြစ်ဆောင်ရွက်နေခဲ့တဲ့မန်နေဂျာမန်နူရယ်ပယ်လီဂရီနီကကဏ္ဍဝင်ကစားသမားကြီး Raul ကိုဖဲ့ထုတ်ခဲ့ပြီးတော့လူငယ်ကစားသမား Higuain ကိုသာပွဲထုတ်ခဲ့ပါတယ်ပိုပြီးဝမ်းနည်းစရာကောင်းတာကတော့ Raul လို့ကလပ်အသင်းသမိုင်းထဲမှာထည့်သွင်းထားရမယ့်ကစားသမားတစ်ယောက်ကအသင်းကထွက်ခွာပြီးလို့ကြေညာခဲ့ရတာဟာအသင်းရဲ့ရာသီကြိုခြေစမ်းပွဲကာလမှာပဲဖြစ်ပြီးတော့ Raul အနေနဲ့လည်းအင်တာဗျူးမှာပဲအသင်းကထွက်ခွာပြီးလို့ကြေညာခဲ့ရတာဖြစ်ပါတယ်အဲဒီနောက်မှာတော့ Raul ဟာ Bundesliga ကလပ်ရှော့ကေးအသင်းမှာတွားရောက်ကစားခဲ့ရတာဖြစ်ပါတယ်နံပါတ်၄ Di Stefano Real Madrid အသင်းဟာ Di Stefano လို့အသင်းရဲ့သူရဲကောင်းကစားသမားကြီးကိုတော့အသင်းကထုတ်ပယ်ပြစ်ဖို့ဝင်မလေးပါဘူး Di Stefano ကယခုခေတ်မှာ Champions League ဖလားလို့ခေါ်ဆိုနေကြတဲ့ယခင်ဥရောပဖလားကို Real Madrid အသင်းအတွက်၅ချိန်အထိရယူပေးထားနိုင်ခဲ့တဲ့ကစားသမားကြီးပဲဖြစ်ပါတယ်ဥရောပဖလားပိုလူပွဲတစ်ခုမှာ Real Madrid အသင်းဟာ Inter Milan အသင်းကိုရှုံးနိမ့်ခဲ့ရပြီးနောက် Di Stefano ဟာဒီစနစ်ပိုင်းနဲ့ပတ်သက်ပြီးတော့နီးပြ Miguel Manus နဲ့စကားများခဲ့ပါတယ်အဲ့ဒီနောက်မှာတော့နီးပြ Miguel Manus က Di Stefanoကိုအသင်းမှာလည်းအသုံးပြုတော့ခြင်းမရှိတော့သလိုအသင်းဥက္ကဋ္ဌဆန်ဒီယာဂိုဘာနေပြုကလည်းသူ့အသက်ရှင်နေသမျှကာလပတ်လုံးဒီစတီဖန်နိုအနေနဲ့အသင်းထံပြန်လာဖို့မစင်စားနေလို့တော့ပြောဆိုခဲ့ပါတယ်။အဲဒီနောက်မှာတော့ဒီစတီဖန်နိုအနေနဲ့အစပန်ယုံအသင်းမှာကစားသမားဘဝအနားမယူမီနှစ်နှစ်ကာလကိုတွားရောက်ကစားပေးခဲ့ရတာဖြစ်ပါတယ်။
ဒီ challenge တွေရတော့ Real Madrid ဟာအသင်းရဲ့ကဏ္ဍဝင်ကစားသမားကြီးတွေနဲ့လမ်းခွဲခဲ့ရမှာကောင်းကောင်းမွန်မွန်မဆက်ဆံခဲ့ဘဲနဲ့ မလီမစားပြုလုပ်ခဲ့တာတွေကိုတွေ့ရမှာဖြစ်ပါတယ်။ဒီ Real Madrid အသင်းရဲ့မလီမစားပြုမှုခံရတဲ့ကစားသမားတွေထဲမှာဘယ်ကစားသမားတွေပါဝင်နေသေးလဲဆိုတာကိုလည်းကမ္မမှာမှတ်ချက်ရေးသွားခဲ့ကြပါအောင်ဗျ။ ဟုတ်ကဲ့ပါအခုလိုမျိုးစိတ်ဝင်စားစရာအကစား Facebook page နဲ့ YouTube channel လေးကိုလည်း like and subscribe ပြုလုပ်ပေးဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်ဗျ။